အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပေးမှာကတော့ဆောင်းမရှင်ပညာအောင်ရေးသားတုံသက်ပေးထားတယ်ဘူဒီတောင်တိုက်ပွဲနဲ့ရခိုင်လူမျိုးရေးပဋိပက္ခစစ်တမ်းဆိုတဲ့တုံသက်ချက်တွေဆရာမြတ်ထွန်းဦးရေးသားတုံသက်ပေးထားတဲ့ဂါဇာမှတီရခိုင်အထိတတိထားရမြင့် NUG ဆိုတဲ့တုံသက်ချက်တွေအမန်တရားတဲ့အလူရှင်များအကြိုက်မျက်နှာပြောင်တိုက်တော့ကြောင်သူတော်မိတ်ဆွေများအတွေ့ထိုက်တန်သောနိုင်ငံရေးအနာဂတ်တွင်နေပြောစီရန်ဆူတောင်းလို့အေးစစ်ဦးစီးချုပ်ကပြောကြားလာခဲ့တဲ့အကြောင်းအရာများနဲ့ကဘာတိုင်းဆုံးမောင်စမုံရေးသားထားတဲ့ခွေမီကုတ်ချင်းဆိုတဲ့သရော်ချက်တွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျွန်မကောင်ဆယ်လာနေမှာဘူဒီတောင်တိုက်ပွဲနဲ့ရခိုင်လူမျိုးရေးပဋိပက္ခစစ်တမ်းစစ်တပ်သည်မြန်မာပြည်ရှိဒေသလိုက်ခွဲပြားတဲ့လူမျိုးများကြားကိုယ်ခွေမှုများကြားပဋိပက္ခဖန်တီးပြီးတွေ့ခွေအုပ်ချုပ်လာသည်မှာနှစ်ပေါင်းကြာမြင့်ခဲ့ပြီဖြစ်ပါတယ်။အင်္ဂလိပ်နယ်ချက်သမားကမြန်မာပြည်အသွေးခွေအုပ်ချုပ်ခဲ့တယ်လို့ကြောင်းတင်ငန်းစာများတွင်တင်ကြားနေတော့လေလက်တွေကြုံတွေ့နေရသည်မှာစစ်အစိုးရ၏လူမျိုးများကြားသွေးခွေအုပ်ချုပ်မှုပဲဖြစ်ပါတယ်။ရခိုင်လူမျိုးရေးဘာသာရေးပဋိပက္ခစစ်တပ်သည်ရခိုင်တွင်လည်းတလျှောက်လုံးရခိုင်နှင့်မွတ်စလင်များကြားသွေးခွေရန်တိုက်၍ရခိုင်ကိုအုပ်ချုပ်ခဲ့တဲ့ကဲ့သို့စေအိုစုကိုစန်းကျင်သည့်ရခိုင်နိုင်ငံ၏လှုပ်ရှားမှုများကိုနှိမ့်ခွင့်ရန်အတွက်လူမျိုးရေးပဋိပက္ခကိုဖန်တီးရန်ကြိုးစားခဲ့ပါတယ်။ကျန်သည့်ဒေသများတဲ့ဆိုရင်ရခိုင်ပြည်နယ်တွင်ရခိုင်နှင့်မွတ်စလင်များကြားပရိပခါကရှေ့ကြားပြန့်ထန်ခဲ့ပါသည်။ဒုတိယကမ္ဘာစစ်ကာလ1942ခုနှစ်ကဖြစ်ပွားခဲ့တဲ့ရခိုင်နှင့်မွတ်စလင်ကြားလူမျိုးရေးအထူးဂရုံသည်တွေးထက်တန်ရုံများပြခဲ့ပြီးယနေ့တိုင်းရခိုင်နှင့်မွတ်စလင်များကြားကြီးမားသည့်မကျက်နိုင်သောအနာဟောင်းတစ်ခုဖြစ်ပါသည်။ဤရချက်ကိုကောင်းစွာသိသည့်စစ်တပ်ကအသုံးချနေခြင်းဖြစ်ပါသည်။ဒုပြေရစစ်တပ်သည်အနာပေးလိုက်ဈေးပေးလိုက်နဲ့ထိုလူမျိုးအတိုင်းဝိုင်းနှစ်ခုကြားပြဿနာဖန်တီးပြီးရခိုင်တွင်အုပ်ချုပ်ရေးကိုခိုင်မာစေခဲ့ပါသည်။2011တွင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုတက်ခတ်ရင်အမျိုးဘာသာသာသနာအလံလွှင့်၍လူမျိုးရေးဘာသာရေးအထူးဂရုံကိုဖန်တီးရာရခိုင်နှင့်ပြည်မမိထီလာတွင်ကြီးမားသည့်ပဋိပက္ခများဖြစ်ပွားခဲ့ပါသည်။2024နိုဇင်ဘာလ၌စစ်တပ်သည်မွတ်စလင်များကိုတပ်သားတဲ့အတင်းစုဆောင်သည့်ဟူသည့်တရင်များထပ်ပေါ်လာပါသည်။စစ်ကောင်စီပြောရေးဆိုခွင့်ရှိသူကထုံစံအတိုင်းမဟုတ်ပါလို့ပြောလိမ့်ပါသည်။တပ်ပေါ်ဗီဒီယိုတက်တဲ့အထောက်အထားများပေါ်ပေါက်လာသည့်အခါနှုတ်ဆက်နေခဲ့ပါသည်။ဤသို့ဖြစ်ပွားခဲ့သည့်အကျိုးဆက်ကြောင့်ရခိုင်တွင်မွတ်စလင်များနှင့်ရခိုင်တို့ကြားသာပရိပခဖြစ်ပွားသည်မဟုတ်ဘဲ White Cat ကယာယီတက်တဲ့ကံလက်မှတ်ပေး၍မဲပေးခွင့်ပါပေးပြီးတိတ်နဲ့ချီ၍ပြည်တော်စုကြံခိုင်နှင့်ဖွံ့ဖြိုးရေးပါတီ USDP အတွင်တိမ်သွန်းထားတဲ့မွတ်စလင်များနှင့်စစ်တပ်ပါပရိပခဖြစ်ခဲ့ပါသည်။2015ရွေးကောက်ပွဲကာလတွင်ရခိုင်ရှိမွတ်စလင်များတွင်ကပ်ပြူလည်းမရှိတော့မဲပေးခွင့်လည်းမရှိတော့တို့ပြေဒုက္ခသည်စကန်ရှိမွတ်စလင်ပြဿနာများအားလည်းဖြေရှင်းပေးခြင်းရှိပြီ။တို့ပြေရ2019တွင်ပြဿနာကြီးပေါ်ပေါက်ခဲ့ပြီးစစ်တပ်သည်လည်းလူမျိုးတုံးတပ်ဖြတ်မှုတရားခဏ်အဖြစ်သတ်မှတ်ခံခဲ့ရပါသည်။ဤအကျိုးဆက်ကြောင့်2019-2020ရခိုင်စစ်ပွဲများစတင်ပြီးမှစ၍စစ်တပ်သည်ရခိုင်လူထု၏ထောက်ခံမှုလည်းမရမွတ်စလင်တို့ကလည်းစစ်တပ်နှင့်ခက်ခဲခြင်းနေသည့်ဖြစ်ရာစစ်တပ်သည်ရခိုင်တွင်ဒေသခံတို့၏ထောက်ခံမှုမရဘဲအထီးတွင်စစ်တိုက်နေရပြီးဆုံရှုံမှုများပြခဲ့ပါသည်။ဘူဒီတောင်မြို့ကိုအေအေကတင်ယူအပြီးမွတ်စလင်များကိုအသုံးချခြင်း2024နှစ်ဇန်မာစ၍စစ်တပ်သည်မွတ်စလင်များကိုတပ်သားတဲ့အတင်းစုဆောင်သည့်ဟူသည့်သတင်းများထပ်ပေါ်လာပါသည်စစ်ကောင်စီပြောရေးဆိုခွင့်ရှိသူကထုံစံအတိုင်းမဟုတ်ပါလို့ပြောလိမ့်ပါသည်ဓာတ်ပုံဗီဒီယိုတက်တဲ့အထောက်အထားများပေါ်ပေါက်လာသည့်အခါနှုတ်ဆက်နေပါသည်တန်တွဲကြောက်ဖြူစစ်တွေနှင့်ဘူဒီတောင်မောင်တော်ဒေသတို့မှမွတ်စလင်များကိုတပ်သားတဲ့များအဖြစ်အတင်းကျပ်စုဆောင်ခံရတယ်လို့သိရပါသည်ထိုအပြင်ဘူဒီတောင်နှင့်စစ်တွေတွင်အရကန်တက်တော် AA စံချင်းဆန္ဒပြပွဲများကိုစစ်တပ်၏ကြိုးကမ်းမှုဖြင့်စီစဉ်ဆောင်ရွက်လာခြင်းဖြစ်တယ်လို့သိရပါတယ်။ဘူဒီတောင်နှင့်ရခိုင်နှင့်ဟိန္ဒူအများအပြားကိုမွတ်စလင်အကြံဖက်သမားများကဖမ်းဆီးထားတယ်လို့သတင်းများပေါ်ထွက်လာတဲ့ကဲ့သို့ဘူဒီတောင်တွင်မွတ်စလင်နှင့်ဟိန္ဒူတို့နေအိမ်များလူရဲမီးရှို့ခံခဲ့ရသည်မှာအိမ်ချေ9000ခန့်ရှိလာတယ်လို့သိရပါတယ်။ထို့နောက်2024ခုနှစ်မေလ9ရက်နေ့ကစစ်တပ်နဲ့ရဲအခြေဆိုင်ထားတဲ့မောင်တော်အနီးရွှေရင်အေးရခိုင်ရွာနဲ့ဝေသာလီရခိုင်ရွာအားမွတ်စလင်လက်နက်ကိုင်များကဝင်ရောက်မိရှို့ဖျက်ဆီးနေသည့်ဗီဒီယိုဖိုင်များမေလ13ရက်နေ့ကထွက်ပေါ်လာတာကိုတွေ့ရပါတယ်။တကယ်တွင်တိုက်ပွဲဖြစ်ပြီးမြို့ရများမှာတင်းရှောင်ရခြင်းမြို့ရများပျက်စီးခြင်းမိလောင်ခြင်းအရက်သားများထိခိုက်နေခြင်းတို့သည်ဘူဒီတောင်တွင်သာဖြစ်နေခြင်းမဟုတ်တကဲ့သို့မွတ်စလင်များသာဖြစ်နေခြင်းလည်းမဟုတ်ပေ။ရခိုင်တွင်ဆိုလျှင်တပြိုင်တည်းနိုင်အန်နေတန်ရွေခရံတွင်တိုက်ပွဲများဖြစ်ပွားနေပါတယ်။တဖက်ကလည်းပြည်ပရောက်မွတ်စလင်တက်ကြွလှုပ်ရှားသူအချို့ကစစ်တပ်သားမကအေအေးလဲမွတ်စလင်များအားတပြတ်မှုရှိသည်အေအေးပြစ်ခတ်တိုက်ခိုက်မှုများကြောင့်မွတ်စလင်များထိခိုက်ဒေဆုံးမှုရှိသည်အေအေးကဘူဒီတောင်ဒေသတွင်မွတ်စလင်များကိုတပ်သားဖြင့်စုဆောင်းမှုရှိသည်ဟုစွပ်စွဲပြောဆိုခြင်းများလည်းရှိတာကိုတွေ့ရပါသည်လူမျိုးရေးဘာသာရေးပဋိပက္ခဖြစ်မည်လို့ဤသို့သောဖြစ်ပျက်များတွေ့လာရသည့်အချိန်
စစ်တပ်ကမွတ်စလင်များကိုအုံချ၍လူမျိုးရေးဘာသာရေးပဋိပက္ခများကိုမိုင်မဲစွာပြောင်းအတိလင်းတွေးထိုးလုံဆောင်နေခြင်းတွင်ကုလသမဂ္ဂနှင့်နိုင်ငံတကာကလူမျိုးရေးအတိကယုံများဖြစ်မည်ကိုစိုးရိမ်နေလို့ဖော်ထုတ်ပြောဆိုလာတာကိုတွေ့ရပါသည်။အမှန်တကယ်ကရခိုင်တွင်လူမျိုးရေးဘာသာရေးအတိကယုံများဖြစ်မည်ဟုစိုးရိမ်ခြင်းသည်ပြောင်းလဲနေတဲ့ရခိုင်မြေပြင်အခြေအနေနဲ့ AAE အခြေအနေကိုမှန်ကန်စွာမသိဘဲ2012နဲ့2019အခြေအနေကဲ့သို့ယူဆပြောဆိုနေကြခြင်းဖြစ်ပါတယ်။ဆိုရလေပြောင်းလဲနေသည့်ရခိုင်ပြည်ဤတကယ်လက်တွေ့နဲ့ကင်းကွာပြီးပြောဆိုနေကြခြင်းပဲဖြစ်ပါတယ်။ယနေ့ကာလရခိုင်တွင် AAE သည်ပလောဝအပါဝင်မျိုးနယ်ကိုကူကိုအပြည့်ဝချုပ်ကန့်ထားနိုင်တဲ့ကဲ့သို့ကြံမျိုးနယ်များကိုဩစာအနာသက်ရောက်ပါတယ်။ AAE ကအပြည့်ဝချုပ်ကန့်ထားတဲ့မျိုးနယ်များသာမကပျောက်ကြားချုပ်ကန့်ထားတဲ့မျိုးနယ်များကိုပါပြည်သူအုပ်ချုပ်ရေးအာဏာပိုင်အဖွဲ့အဖွဲ့စည်းပြီးအုပ်ချုပ်ရေးတရားစီရင်လုပ်ငန်းများကို၎င်းအုပ်ချုပ်ရေးနယ်မြေရှိရခိုင်ရောမွတ်စလင်များကိုပါအုပ်ချုပ်နေပါတယ်။အေဒီမွတ်စလင်နဲ့ရခိုင်များကြားတင်းမြစွာနေထိုင်ရေးတားဆာတာဖြစ်ရေးမူဝါဒကိုကန့်ဆွဲထားပြီးအေထင်းချုံရနယ်မြေများတွင်ရခိုင်နှင့်မွတ်စလင်များတင်းမြစွာနေထိုင်ကြသည်ကိုတွေ့နိုင်ပါတယ်။ဘူတီတောင်၌တက်ခဲနေစဉ်ကာလတွင်အေထင်းချုံထားသည့်မြို့နယ်ကိုမြို့နယ်ရှိပါတယ်။ပလောဝမအပါကြောက်တော်မြအိုးပေါတော်မင်းပြမြေပုံရံပြေရတေတာပုံနာကျွန်းစားသည့်ရှင်မြုန်နယ်တွင်မွတ်စလင်ရွာများရှိပြီးရခိုင်များနှင့်တင်းမြစွာနေထိုင်သည်ကိုတွေ့နိုင်ပါသည်။ထို့အပြင်ထိုရှင်မြုန်နယ်ရှိမွတ်စလင်များသည်ရဲရွာအုပ်ချုပ်ရေးနှင့်ရဲလုံငန်းများတွင်ပါဝင်ကြသောလည်းမြေသည့်မွတ်စလင်ရွာကိုမှတသားသည့်စုဆောင်ခြင်းမရှိသည်ကိုတွေ့နိုင်ပါသည်။အေသည်မွတ်စလင်မဆိုထားနှင့်ရခိုင်လူမျိုးများကိုအတင်းအကျပ်တသားသည့်စုဆောင်ခြင်းမရှိပြီးအေကတည်ငြိမ်စွာထိန်းချုပ်ထားနိုင်သည့်မျိုးနယ်များတွင်ရှိတဲ့မွတ်စလင်များကိုပင်တသားသည့်စုဆောင်ခြင်းမရှိရတိုက်ပွဲဖြစ်ပွား၍ရှုပ်ထွေးနေသည့်ဘူတီတောင်တွင်မွတ်စလင်များအားတပ်သားသည့်စုဆောင်သည်ဟုဆွဆွဲနေခြင်းမှာအထိပင်ရှိပြီးထိုအတူအေအေထင်းချုံရမျိုးနယ်များရှိမွတ်စလင်များကိုဖိနှိပ်မှုတိုက်ခိုက်မှုအိမ်များမီးရှို့မှုမရှိသည့်အခြေအနေလုံခြုံစိတ်ချစွာနေထိုင်ရသည့်အခြေအနေကိုမျက်ကွယ်ပြုပြီးဘူတီတောင်တွင်မွတ်စလင်များကိုတပ်ဖြတ်နေပါသည်မွတ်စလင်အိမ်များကိုမီးရှို့ဖျက်ဆီးနေသည်ဟုဆွဆွဲနေခြင်းမှာလည်းခိုင်လုံမှုမရှိပြီးစစ်တပ်နှင့်ပူးပေါင်းနေသည့်မွတ်စလင်အကြံဖက်များကရခိုင်ဟိန္ဒူနှင့်မွတ်စလင်မဟုတ်သည့်အိမ်များကိုမီးရှို့ကဗီဒီယိုဖိုင်များထုတ်လွှင့်သည့်ရည်ရွယ်ချက်မှာရခိုင်များမခံမရနိုင်ဖြစ်ပြီးပြန်လည်တုံ့ပြန်စီရန်ရည်ရွယ်ပါသည်။ရခိုင်များကပောက်ကွဲ၍မွတ်စလင်အိမ်များကိုပြန်လည်မီးရှို့ပြီးလူမျိုးရေးဘာသာရေးအထူးကိုံဖြစ်ရန်ရည်ရွယ်ကြပါသည်။သို့တော်လည်းမြည်သည့်ရခိုင်ကများထို့သို့တုံ့ပြန်ခြင်းမပြုလုပ်ကြပေ။ရခိုင်အခြေအနေသည်2012ခုနှစ်နှင့်များစွာကွာခြားသွားပြီဖြစ်ပါသည်။ယနေ့ရခိုင်ပြည်ရှိအေထင်းချုံနယ်မြေရောစစ်တပ်ကထင်းချုံထားသည့်နယ်မြေတွေတွင်မှနေထိုင်ကြတဲ့ရခိုင်လူမျိုးအများစုအပေါ် AAE ဩဇာတရားမှုကြီးသည့်အပြင်စနေတကြားလည်းစီယုံအုပ်ချုပ်နိုင်သည့်ဖြစ်ရာ AAE လူဖွဲ့စည်းသဟာဇာတဖြစ်ရေးမူဝါဒကိုကျော်လွန်၍အကြမ်းဖက်တုံ့ပြန်မှုမျိုးကိုမြည်သည့်ရခိုင်များပြုလုပ်မည်မဟုတ်တကယ်တော့ပြုလုပ်သူရှိပါကလည်း AAE ကလက်ခံလိမ့်မည်မဟုတ်ပေ။နိုင်နေစွာလည်းတားဆီးနိုင်သည့်အခြေအနေရှိပါသည်။ဘူတီတောင်တိုက်ပွဲဤသို့လူမျိုးရေးပဋိပက္ခဖြစ်ပွားမည်ဟုဆိုရမူဖြစ်ပွားနေစမှာပင်ဘူဒီတောင်မျိုးကို2024ခုနှစ်မေလ18ရက်နေ့တွင် AA ကတင်ပိုက်ခဲ့ပါတယ်။2024ခုနှစ်မတ်လ22ရက်နေ့ကဘူဒီတောင်အခြေဆိုင်တန်းရဲတစ်ခုဖြစ်တဲ့ခမရ952ကိုစတင်တင်ပိုက်ခဲ့ပြီးနှစ်လမပြည့်မီဘူဒီတောင်ရှိစကားက15ဌာနချုပ်နှင့်လက်အောက်ခံတန်းရဲဌာနချုပ်10ခု၊နောက်ပါကလက်အောက်ခံဘူဒီတောင်ပြူဟာနှင့်လက်အောက်ခံတန်းရဲဌာနချုပ်3ခု၊အမြောက်တန်းရဲတရင်ထောက်ပို့တက်ဆောက်လုပ်ရေးတက်နေကြသောရဲတပ်ဖွဲ့နှစ်ခုဖြစ်တဲ့နာခါခါ၃နာခါခါ၈တို့အပြင်စစ်တပ်နဲ့ပူးပေါင်းနေတဲ့အာစာ RSO ARA တို့ကိုပါရွရွချွချွန်တိုက်ခတ်ပြီးသိမ်းပိုက်နိုင်ခဲ့ပါတယ်။ဘူတီတောင်တိုက်ပွဲသည်လက်ရှိနှွေဦးတော်လိုင်းကာလာတွင်တွေ့ရသည့်အကြီးမားဆုံးစစ်ရေးအောင်ပွဲဖြစ်ပါတယ်။စစ်ကောင်စီအားစစ်ရေးအရာကြီးကြီးမားမားအထင်နာစေသည့်တိုက်ပွဲဖြစ်ပါတယ်။နှွေဦးတော်လိုင်းအင်အားစုများအတွေ့ခွန်အားဖြစ်စေသည့်အောင်ပွဲဖြစ်ပါတယ်။ဘူတီတောင်တိုက်ပွဲသည်စစ်ကောင်စီနှင့်သူ၏နောက်လိုက်များစစ်ကောင်စီနှင့်ပူးပေါင်းနေသူများအတွက်စိတ်ပျက်စရာတိုက်ပွဲအရှက်ရစေသည့်တိုက်ပွဲပဲဖြစ်ပါသည်။ဘူတီတောင်တိုက်ပွဲအတွင်းမွတ်စလင်ဒုက္ခသည်9000ခန့်ကိုလည်းအေအေထင်းကျုပ်နေမည်အတွင်းဆောင်းလျှောက်ထားသည်ကိုတွေ့ရပါသည်။အေအေသည်လူမျိုးမရေးဘာသာမရေးကူညီဆောင်းလျှောက်သွားမည်လို့ကြေညာထားပါသည်။ယခုလိုစစ်တပ်အပေါ်ကြီးမားသည့်အောင်မြင်မှုရရှိသည့်ဘူတီတောင်တိုက်ပွဲကိုမျက်ကွယ်ပြုသည့်အပြင်အေအေကဘူတီတောင်မှမွတ်စလင်ဒုက္ခသည်များကိုကူညီနေသည့်အခိုင်အမာဗီဒီယိုဖိုင်များတွေ့မြင်နေရခြင်းတွင်အထောက်အထားခံလွန်ခြင်းမရှိပေ။အေကမွတ်စလင်အိမ်များကိုမီးရှို့ပါသည်ဟုစွအတင်းစွဆွဲနေသည်မှလည်းမမှန်ကန်ပေ။ဤသို့မီးရှို့သည်ဟုတန်တရားရှိပါကခိုင်လုံသည့်အထောက်အထားရရှိအောင်အရင်စူးစမ်းပြီးမှသာအချက်လက်အခိုင်အမာပြင်ပြောဆိုသင့်ပါသည်။ထို့သောအထောက်အထားခိုင်လုံအောင်ပြုလုပ်ခြင်းမရှိဘဲပြောဆိုဆွဆွဲခြင်းတို့သည်လူမျိုး၏အတ္တိကယုံဖြစ်အောင်လုံဆော်ရာရောက်သည့်ကိုသတိပြုရန်လိုအပ်ပါသည်။နှွေဦးတော်လိုင်း၏အတ္တိကရန်သူဖြစ်သည့်စစ်တပ်ကိုပြပြသားသားတိုက်ခိုက်ရေးအတ္တိကထားပြီးကြံပြသနာများအားညှိနှိုင်းဆွေးနွေးရန်လိုအပ်ပါသည်။အဓိကရန်သူနဲ့အဓိကလိုရမည့်အလုပ်ကိုစုခိုင်းထားရန်လိုအပ်ပါသည်။ဘူတီတောင်တိုက်ပွဲအောင်မြင်မှုသည်လူမျိုးရေးပဋိပက္ခဖန်တီးရန်ကြိုးစားနေသည့်စစ်တပ်၏ကြောက်ဆုံးမှုအစားဖြစ်ပါသည်။
မောင်တော်နဲ့စတွေမျိုးများကိုပါအေးအေးသိမ့်ပိုက်ပြီးပါကစစ်တပ်ဤရခိုင်တွင်လူမျိုးရေးတွေးထိုးလုံဆောင်မှုအဆုံးသက်သွားပြီလိမ့်မည်။ဆလပီဇေယျမြတ်ထုတ်ဦးရေးသားတုံသက်ပေးထားတဲ့ဂါဇာမှသည်ရခိုင်အထိတတိထားရမည် NUG ဆိုတဲ့တုံသက်ချက်တွေကိုလည်းများဝေပေးပါမယ်။အားလုံးသိတဲ့အတိုင်းဂါဇာမှာအစ္စရေးနဲ့ပါလက်စတိုင်းပြဿနာဖြစ်နေပါတယ်။အစ္စရေးကိုထိုးစေရဖို့အမေရိကန်၊အင်္ဂလန်နဲ့အနောက်ဥရောပနိုင်ငံတွေမှာနေစဉ်ဆန္ဒပြနေကြပါတယ်။မွတ်စလင်တွေ၊လဝဲသမားတွေလူ့အခွင့်အရေးသမားတွေကပါလက်စတိုင်းဘက်ကဆန္ဒပြပြီးအနောက်နိုင်ငံကုမ္ပဏီနဲ့သတင်းဌာနတွေကတော့အစ္စရေးဘက်ကဖြစ်ပါတယ်။အစ္စရေးကိုစံချိန်ပြောဆိုတဲ့ပါချုပ်တွေ၊ဆရာဆရာမတွေ၊ဝန်ထမ်းတွေအလုပ်ပြုတ်ခံခဲ့ရတာလဲသတင်းတွေမှာကြားနေခဲ့ရပါတယ်။ဂူလာကအစပိုင်းမှာပါလက်စတိုင်းဘက်ကအော်ခဲ့ကြပါတယ်။ဒါပေမဲ့ဂူလာလက်အောက်ခံ UNRWA ကသူဝန်ထမ်းတွေကအော်တိုဘာ9ရက်အကြမ်းဖက်တိုက်ခိုက်မှုမှာပါခဲ့တဲ့ဆိုတဲ့အစ္စရေးရဲ့အထောက်အထားနဲ့ဆွတ်ဆွဲမှုအပြီးမှာသူ့ကိုထောက်ပံ့တာတွေကိုအနောက်အစုကရက်ခဲ့ပါတယ်။ထိုချင်းကစားလို့ဂူလာကအတန်ချေချင်းမအော်ရတော့ပါ။ Israel ရဲ့အေဂျော်စီယာသတင်းဌာနကိုလည်းဗလိုက်လို့ဆိုပြီးသူ့တိုင်ပြည်တွေကနင်းထုတ်ခဲ့ပါတယ်။ယခုကမ္ဘာပေါ်မှာ2024မှာရွေးကောက်ပွဲကြီးတွေဖြစ်နေပါတယ်။အိန္ဒိယမှာမိုဒီကမွတ်စလင်ပေါ်ကမေကအခြေမခံလို့သူ့ကိုဆန့်ကျင်လဲမိုဒီအတွက်ဘာမှမဖြစ်ပါ။ရုရှားကလည်းပူတင်တယောက်တည်းပြိုင်လို့အေးစီပါ။ဒါပေမဲ့အင်္ဂလန်နဲ့အမေရိကန်ကပါတီတချို့မှာကပြဿနာရှိနေပါတယ်။အင်္ဂလန်မှာလဝဲရင်လေးပါပါတီကလူအခွင့်ရေးသမားမွတ်စလင်များကကြိုက်တဲ့ပါတီဖြစ်ပါတယ်။ဒါပေမဲ့အဆိုပါပါတီခေါင်းဆောင်ကအပြည့်ရရေးကိုမအော်လို့အမေစုရူအရေးမှမအော်လို့အပြောခံရသလိုမျိုးအပြောခံနေရပါတယ်။တချို့မဲဆန္ဒနယ်တွေမှာမွတ်စလင်တွေကဂါဇာကိစ္စအပေါ်မူတည်ပြီးမဲပြီးလေဘာကဒိုဒေသတွေမှာမဲရှုံနေပါတယ်။ဒါကကမ္ဘာပေါ်မှာဖြစ်နေတာတွေကိုပြည်သူတွေတီအောင်ပနာမရှင်းပြတာဖြစ်ပါတယ်။ဒါကရခိုင်နဲ့ဘလို့ဆက်ဆံနေတယ်လေ။ကျမတို့တီထားရမကရခိုင်မှာ PDM ရှိပါ။ AA တပ်မတော်သားရှိပါတယ်။ AA မတိုင်ခင်ကမအားလာတက်ပါရခိုင်မှာအိုချွေးကအများဝေးပန်တဲ့ပါတုံလို့မဟုတ်ပါ။အေးရဲ့ရခိုင်ပါတီကိုထွန်းမြတ်နိုင်ကအိုချွေးပါတယ်။ဒါကြောင့် NUG အနေနဲ့ရခိုင်မှာမိမိဩဇာမရှိဘူးဆိုတာကိုယူသားစွာကဘာတိဝန်ခံမလို့ပါတယ်။ NUG ဝင်းကြီးအဖွဲ့ထဲမှာလည်းအေးအေးကိုကူစားပြုပြီးတည်အောင်မှာမပါပါ။ဒါကလက်ရှိအခြေအနေဖြစ်ပါတယ်။ဒါကို NUG အနေနဲ့ယူသားစွာချပြဖို့လိုအပ်ပါတယ်။ရခိုင်ဟာတကယ်ပြန်တွေ့ရင် Confederate မြင်နဲ့လွတ်လပ်တဲ့နိုင်ငံနဲ့ထိုက်တန်တဲ့နိုင်ငံဖြစ်ပါတယ်။သူတို့မှာသူတို့စစ်တပ်ရှိတယ်လို့သူတို့စစ်ဦးစီးချုပ်ထုံမြန်နိုင်လည်းရှိပါတယ်။ရခိုင်ကကုံမောင်မဲဝင်းမသိန်းကြီး1984အထိလွတ်လပ်တဲ့နိုင်ငံဆိုတာကိုမမေ့ပါနဲ့။ထို့အတူပါပဲဗာကြီးတော်ကရခိုင်ကိစ္စနဲ့မိမိတပ်ကိုအထင်ကြီးပြီးအင်္ဂလိပ်နယ်သွားချရာကလွတ်လပ်ရေးဆုံးရှုံးခဲ့ရတာကိုလည်းမမေ့ဖို့လိုအပ်ပါတယ်။ရခိုင်မှာအင်မတန်တော်တဲ့ဦးဝေးမောင်ဦးဖေးတန်းဦးဦးလာစောဒေါ်အေနုစိန်တို့လိုနိုင်ငံရေးသမားတွေလည်းရှိပါတယ်။ထို့အတူအမေရိကန်ကစတီဗင်ဆန်ယူတို့လိုVOA မြန်မာအတီတာဦးကျော်စံသားတို့လိုပညာတတ်တွေပေါရောက်သူတွေလည်းရှိပါတယ်။ဒီနေရာမှာဗမာတွေအနေနဲ့လူမျိုးကြီးဝါဒကိုဆွံ့ရပါမယ်။ရခိုင်ရေမှာဘလို့ဖြစ်ရှင်မဲဘာညာဝင်မပြောဘဲရှောင်ရပါမယ်။ရခိုင်ဟာလွတ်လပ်တဲ့နိုင်ငံဖြစ်ပါတယ်။ထို့လွတ်လပ်တဲ့နိုင်ငံမှာရခိုင်လူမျိုးတွေနဲ့ရိုဟင်ဂျာလူမျိုးတွေဘလို့ရှင်တွဲနေထိုင်မလဲ။ရခိုင်နိုင်ငံသားပြီးမလားမပြီးဘူးလား။ဒါတွေကိုလည်းကိုထွန်းမြတ်နိုင်ရခိုင်နိုင်ငံရေးသမားတွေရိုဟင်ဂျာနိုင်ငံရေးသမားတွေကဆုံးဖြတ်ရမှာဖြစ်ပါတယ်။ကျမတို့ကသူတို့ကိုရခိုင်မှာနေခွင့်ပေးမပေးပြောတာကလူမျိုးနေရာစလုံးကိုသွားစော်ကားသလိုဖြစ်မယ်ဆိုတာကိုအင်ယူကြီးမမေ့ဖို့လိုအပ်ပါတယ်။ရခိုင်နိုင်ငံရဲ့ခေါင်းဆောင်တွေကသာလွတ်လပ်တဲ့နိုင်ငံဖြစ်ရတည်မလား။ဒါမှမဟုတ် Confederate နိုင်ငံနဲ့ Federal နဲ့မြန်မာနိုင်ငံနဲ့ပါမလား။သူတို့ကသာဆုံးဖြတ်ရမှာဖြစ်ပါတယ်။ထို့အချိန်မှာတော့မြန်မာနိုင်ငံကြီးကရခိုင်ကို Federal အနေနဲ့လက်ခံမလားဆုံးဖြတ်ရမှာဖြစ်ပါတယ်။အရေးကြီးတာကရခိုင်ကပြဿနာကိုရခိုင်နဲ့ရိုဟင်ဂျာကသာဖြေရှင်းရမယ်ဆိုတာကိုမမေ့ပါနဲ့။အစာပိုင်းမှာမအလောက်မွေးခဲ့တဲ့မိကရှိနေမှာဖြစ်ပြီးနောက်ပိုင်းမှာတော့ဗိုလ်ချုပ်ထွန်းမြတ်နိုင်ကအဆိုပါကိစ္စကိုနာမည်ကြီးရခိုင်နိုင်ငံရေးသမားတွေပညာရှင်တွေနဲ့ပေါင်းပြီးဖြေရှင်းနိုင်မှာဖြစ်ပါတယ်။ယခုချိန်မှာတော့ NUG ဟာရခိုင်ကိုလွတ်လပ်တဲ့နိုင်ငံလို့မှတ်ယူပြီးဆရာလုပ်တာကိုရှောင်ဖို့လိုအပ်ပါမယ်။ရခိုင် AA ကအမေရိကန် PR ကိုတုံ့ပြန်နိုင်မလား။ AA ဟာ NUG အောက်မှာမရှိသလိုတန်းတူဆက်ဆံရေးသားရှိပါတယ်။ AA ရဲ့လက်ရှိစီးပွားရေးကအမေရိကန်ကိုမမီခိုပါအေးကရခိုင်မျိုးအလုံးကိုတင်နိုင်ခင်းလဲတီယိုဟာအေးအေးရဲ့အဓိကကုန်သွယ်နိုင်ငံဖြစ်ပါတယ်။တီယိုဟာအမေရိကန်ကြောင့်အေးနဲ့ရခိုင်ကိုမပိတ်ဆို့နိုင်ပါ။နောက်အေးရဲ့လက်နက်ကအမေရိကန်ထံကရတာမဟုတ်လို့အေးကအမေရိကန်ကိုပြုံးနေမှာဖြစ်ပါတယ်။နောက်အေးရဲ့ဝင်ငွေလမ်းကြောင်းကလည်းအန်ယူဂျီလိုပြည်ပကသူ့လူမျိုးတွေထံကမဟုတ်လို့အေးကပြုံးနေမှာပါပဲ။အမေရိကန်ကဣစရေးကိုဖိအားပေးလို့မရလို့မွတ်စလင်လူမျိုးတွေရဲ့ဆန္ဒမဲကိုဘိုင်ဒန်ကမရနိုင်ပါဒါကြောင့်ဘိုက်ဒန်ဟာရခိုင်မှာတော့တခုခုလုပ်ပြနိုင်ပါတယ်။ဒါကြောင့် AA ကိုပြောမရရင် NUG ကိုတူဖွဲ့ထားတဲ့လူအခွင့်အရေးအဖွဲ့တွေလက်အောက်ကသတင်းဌာနတွေကနေတဆင့်ဖိအားပေးမှဖြစ်ပါတယ်။ဒီနေရာမှာ NUG အနေနဲ့မိမိဩဇာမရှိတာကိုယူသားစွာဝန်ခံဖို့လိုအပ်ပါတယ်။ဒါဆိုရင်ဒီမိုတွေကဘာဆက်လို့ရမလဲ။ရခိုင်မှာပြဿနာတွေဖြစ်နေပါတယ်။ဒါပေမဲ့ကျမတို့ဟာလူမျိုးကြီးကဲ့သို့ပြုမှုပြီးရခိုင်ကိုဘာလို့ပါညာလို့ပါပြောတာကိုရှောင်ရပါမယ်။လ
လူမျိုးကြီးဝါရကိုရှောင်ရပါမယ်။ရခိုင်ကဒီကြလွတ်လက်တဲ့နိုင်ငံဖြစ်နေပြီးဆိုတာကိုကြိုက်ကြိုက်မကြိုက်ကြိုက်အရှိတရားအတိုင်းလက်ခံရပါမယ်။သူတို့လူမျိုးအချင်းချင်းအမုံမပွားအောင်ဂျာစကားကိုရှောင်ရပါမယ်။ဘယ်လိုက်ချင်းကင်းရပါမယ်။ရိုဟင်ဂျာကိုရခိုင်နိုင်ငံသားပြီးမပြီးကရခိုင်မာနေသူတွေရခိုင်နိုင်ငံသားတွေကသာလွတ်လပ်စွာဆုံးဖြတ်ပါစေ။သူကပြည်မနဲ့ကွန်ဖက်ဒရေးမဟုတ်ဖဲ
ဲ့တယ်ဆိုတာကိုမမေ့ပါနဲ့။တမိုင်းကိုသင်ခန်းစာယူပါ။အေညူကြီးလည်းတမိုင်းကိုသင်ခန်းစာယူပါ။ဘယ်မလိုက်ပါနဲ့။ရခိုင်အရေးရခိုင်နေသားဆုံးဖြတ်ပါစေ။အေညူကြီးအနေနဲ့အန်ယူစီစီကိုသွားတာလျှော့ပါ။ရခိုင်နိုင်ငံတော်ကိစ္စကအကိုထွန်းအကိုနေစားလင်တို့ကရခိုင်ကထက်အများကြီးကောင်းအောင်ကင်တွယ်နိုင်မှာဖြစ်ပါတယ်။ဒီမိုလော်ဘီတွေအမေသားသမီးတွေကတမိုင်းကိုသင်ခန်းစာယူရပါမယ်လို့အသုံးသတ်ပေးထားပါတယ်။ဒီရဲ့ပိုင်းရခိုင်နိုင်ငံအရေးနဲ့ပတ်သက်၍ကြောင်ကျိုးစီလျော်သောအမှန်တရားထက်အလူရှင်များအကြိုက်မျက်နှာပြောင်တိုက်သောကြောင်သူတော်မိတ်ဆွေများအနေဖြင့်၎င်းတို့နှင့်ထိုက်တန်တဲ့နိုင်ငံ၏အနာဂတ်တွင်နေပျော်စေရန်ဆုတောင်းလိုက်ကြ။ AS ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကသူ၏လူမှုကွန်ရက်မှတစ်ဆင့်ထုတ်ပြန်ပြောဆိုလိုက်ပါသည်။ယမန်နေ့ကရခိုင်ပြည်နယ်အတွင်းဖြစ်ပေါ်နေတဲ့အခြေအနေများနဲ့ပတ်သက်၍အမေရိကန်ပြည်ထောင်စုနိုင်ငံခြားရေးဝန်ကြီးဌာနက၎င်းရိုဟင်ဂျာအရေးတကြွလှုပ်ရှားသူများတော်လိုင်းအင်အားစုတချို့နှင့်အရက်ဘက်အဖွဲ့195ဘဲက၎င်းအန်ယူဂျီက၎င်းကြီးညာချက်များအတိအသီးထုတ်ပြန်ခဲ့ပြီးယင်းကြီးညာချက်များကိုရခိုင်ပြည်မှာလူခွင့်ရချိုးဖောက်မှုနှင့်ဆေးရဆွေးမှုဆိုင်ရာဆွဆွဲချက်များကိုစုံစမ်းစစ်ဆေးပြီးရန်တောင်းဆိုမှုများလည်းပါဝင်လာခြင်းဖြစ်ပါသည်။အေစဦးစီးချုပ်၏ထုတ်ပြန်ချက်တွင်ကြောင်ကျိုးစီလျော်သောအမှန်တရားထက်အလူရှင်များအကြားမျက်နှာပြောင်တိုက်မှုအဖြစ်ညွှန်းဆိုထားပြီးကြောင်သူတော်မိတ်ဆွေများအတွက်ထိုက်တန်သောနိုင်ငံ၏အနာဂတ်တွင်စံပြောစေကြရန်ဆုတောင်းလိုက်တယ်လို့ရေးသားထားပါသည်။ရေးတယ်မှာဟေတုပ်ပဘာဝါကြောင်ကျိုးစီလျော်သောအမှန်တရားထက်အလူရှင်များ၏အကြိုက်မျက်နှာပြောင်တိုက်ကြလေသောကြောင်သူတော်မိတ်ဆွေတို့အတွက်တင်းတို့နှင့်ထိုက်တန်နှင့်နိုင်ငံ၏အနာဂတ်မှာစံပြောရပါစေကြောင်းဆုတောင်းလိုက်ပါသည်ဟုအေစဦးစီးချုပ်ကရေးသားထားပါသည်။လက်ရှိတွင်ရခိုင်ပြည်အတွင်းရိုဟင်ဂျာများ၏နေအိမ်များကိုမီးရှို့မှုများတပ်ဖြတ်မှုများရှိနေတဲ့ဆိုတဲ့ဆွဆွဲချက်များကိုရိုဟင်ဂျာ၏တကြွလှုပ်ရှားသူများကဇက်တိုက်ဆိုသလိုထုတ်ပြန်လျက်ရှိနေတော်လေ။အဆိုပါဆွဆွဲချက်များနဲ့ပတ်သက်ပြီးမြေပြင်တည်ငြိမ်များ၏အတည်ပြုမှုရရှိထားခြင်းရှိပြီ။စတက်လော်ဘီများနဲ့စတက်ထောက်ခံတဲ့ Telegram Channel များကလည်းအေကရိုဟင်ဂျာများ၏နေအိမ်များကိုမီးရှို့ပြီးတပ်ဖြတ်မှုများလုပ်ဆောင်နေသည်ဆိုသောဆွဆွဲမှုများနဲ့တရင်အတူတရင်အမားများကိုစက်တိုက်ဆိုသလိုထုတ်ပြန်လျက်ရှိနေသည်ကိုလည်းမြင်တွေ့ရပါတယ်။ဆလဘီကဘာတိုင်းဆိုမောင်စင်မုံရေးသားထားတဲ့ခွေမီကုတ်ချင်းဆိုတဲ့သရော်ချက်လေးကိုတင်ဆက်ပေးပါရစေရှင်။ခွေမီကုတ်ချင်းညီနောင်သုံးဖော်နဲ့ဆွေးနွေးပွဲမှာအေကရခိုင်ပြည်မှာစစ်ကွေးတကောင်တမီမှမရှိရအရသာပြည်သူတွေအပေါ်ဘုံမကျက်ရဆိုတော့စစ်ကွေးတအုပ်ကအမိတစ်ဖြက်ဖြက်ခါတဲ့ခါတဲ့ပြီးဒိုးမှချီဦးရဲ့ဒိုးတော်ဝင်အေးသုံးပါရရှိတယ်လို့သုံးချိန်သုံးကဦးတဲ့ဒိုးတော်ဝင်တွေကတော့အရသာတွေအပေါ်ဘုံကျက်ရမြို့ပြပြည်ရွာဖြစ်စီရခွေးချံတီမြေရပေါ်တော့တဲ့ဒါနဲ့အေးအေးနဲ့ဆွေနေဝဲပြက်ကြောဘသူနဲ့ဆွေနေဆွေနေပြက်မှာပဲအကုန်လုံးကလူတဘော်ရေးကြီးပဲဟာစစ်ကွေးကင်းစင်ကိုပြည်တခွင်စစ်ခွေးကွယ်ပြောက်ကိုတိုင်းတလျှောက်စစ်ခွေးကင်းရှင်ရက်ရွာတွင်ဆိုတဲ့ဘုဘုတ်တွေတူတန်ငါထောင်ချင်းကြသူကြီးထောင်နာမှာဦးအောင်ထောင်ချင်တာဘသူပန်းဝင်မယ်မသိအေးကလည်းငပ်ဖဲတိငပိတိတ်လက်ညက်မုံတီရှဲပြီးရှဲတွင်ခေကေကလည်းမနဲ့နေညအာမရအချိန်တိုင်းဒင်းအတွက်ပဲအသိဉာဏ်ပြိုင်ဘသူနိုင်လုံနေကြတယ်ရခိုင်ရေးပြင်းမှာလည်းစစ်ခွေးလေးတွေကရှိသေးတော့အေးအဖိုးခွေးလေးပါမြုံနိုင်မှာစစ်ခွေးပြုတ်တယ်လို့ဆိုရမယ်မြုံနိုင်ရင်တော့ခွေးတွေရေနစ်တဲ့သမောသေးပါလက်ဆောင်ရမယ်အေးပိန်သားပိန်နဲ့ဝမ်ရှော့ကမရဆိုသလိုပလင်တခုငကျင်ဆိုကတရက်တရက်စကန်တွေ၄၅ခုရင်းတွေကလည်းတရင်ပြီး၂ရင်း၂ရင်းပြီးရင်၄ရင်းဖြူတွေကလည်းတဖြူဖြူမတွေကလည်းတမပိတမချိတ်ပိတ်ပိတ်သိမ်းသွားနေတာကိုယူရိုမြေမှာဒိုးတာဝင်ကဆက်ထန်အောင်မယ်တကယ်ကငုံထားတဲ့ဦးကိုလည်းလှုပ်မပေးအောက်ကလည်းရောက်သေးကြောက်ပလာကလည်းမေးတော့ဘာမှမသိအောင်အဖက်ဖက်ကအတိညာစိုးပိတ်ခံထားရတဲ့ရိုးတွေနဲ့ပအိုတွေကိုထင်တယ်လို့အတုံးချရနေလို့များအကန့်တက်နေသလားမသိစစ်ဦးတန်းဥပဒေနဲ့ခွေးလေကြလို့ရမယ်ထင်နေပုံရတယ်။အေးလေသူစစ်ဦးတန်းဥပဒေကလည်းအလားကြီးကိုခွေးချင်းခွေးချမ်းလို့မပြောရဆက်ရှိနဲ့မပြေမချင်းမင်းတို့ကြွေးထားပြေးတာနဲ့ငါလက်ထဲသူ့အသက်ထည့်ပေးလိုက်အဒီကောင်ကိုငါအသေးခိုင်းလိုက်မယ်ဆိုတဲ့အကြံပိုင်တော့ခွေးဘလူးစတိုင်နဲ့ရေးထားတာလေဘဲလူကကိုသားသမီးခွေးလေအမလေးခွေသားသမီးတောင်ခွေးလက်မအပ်ချင်တဲ့ဟာခွေခွေချင်းအမီးမြင်ကြတယ်လေအဒီမှာ PDF တွေစီတက်သားရောတက်ရင်ရောတဟော်ဟော်တိုးလာတော့တာလေအော်ခွေပုခွေပုခွေပုခုံလို့ဖုံမထားဆိုပြီးစကပ်ပုံတောင်လေချောင်းပြောင်းသွားပေါ့အေးလေဖုံထောက်အောင်မခုံနိုင်တော့လေဖုံမဲရှူရတော့တာပေါ့တရုတ်ဖုံလေးရှူလိုက်ရုရှားဖုံလေးရှူလိုက်
အီရန်ဖုံလေးရှူလိုက်ရှမ်းနီဖုံလေးရှူလိုက်ပအိုးဖုံလေးရှူလိုက်ဟောအခုရိုးဖုံတောင်ရှူနေရပြီမာဘာသာကိုတော်ကြီးတွေတောင်လေလှက်မလဲရဲဘူးမလဲဆိုသူတို့ကလည်းတကယ်ထွက်တနက်ကင်ကြတာမှမဟုတ်တာလေတနာကြီးပြင်းနေတာကိုအေးအခုချိန်မှာတော့ခွေဘူးအဖိုးခုံချလဲဖုံထားဖို့ထားဖုတ်ခနေတောင်မမြည်ဇွားခနေပဲမြည်တော့မယ်ကင်းလေအောက်မှာညောင်နဲ့တန်ကျဲမဲရှိတော့တာမဟုတ်လားမွေရနဲ့ပိုက်ကသူ့ဘာသာဖြုတ်ထားပြီးသားဆိုတော့ဖင်ကဝဲပါဇက်ကထွက်တစို့ထိုးပြီးမိဘပေါ်မှောက်ရဲ့ကြာယုံမဲ့ရှိတော့တာ။အော်စောက်ပုစောက်ပုတောက်လူတဲ့စောက်ပုတောက်ခုပေးလို့လူစင်မိသလိုဖြစ်လာတာကိုအမီလေးနှံ့နှံ့ပြီးကျေးဇူးတင်ရကောင်းမှမသိ။နှုတ်သီးဖြဲဖြဲပြီးခြေတလုံးဆွဲမဲ့ကြိုက်မဲ့နဲ့ခွေတကူစာတိပြကျေးဇူးကန်တော့ခွေယူနှမ်းဆိုပြီးနှုတ်သီးဖြဲရိုက်ကြပြီပေါ့။လိမ္မာလိုလိမ္မာညာပါစာပေးထားတာကိုတရေပေါ်အိတ်တရေနာကိုက်မှာတော့ခွေးတိုင်နဲ့ခွေးကန်ပြာပုံတောင်ပြန်လို့မရနိုင်တော့ဘူးဆိုကြပဲအေးအခုတော့ပြာပုံနန်းတောင်လက်ရရရစ်ပြီးစံစားမယ်မကြမ်းနဲ့တဲ့ခွေးအောင်တန်းကြရင်အိတ်ရပြက်နေရအောင်မယ်တဲ့မိဖို့ကြောင့်မပိမ့်မီဝင်ကျိတ်နေအောင်မယ်တဲ့ဟိုဘက်အိမ်ကကြက်သွားဆွဲရင်အယောပေးနေရအောင်မယ်တဲ့အခမ်းမသိရင်အိမ်ကြီးချင်းရံပါဖြစ်ရနိုင်သေးသမို့အပြက်မောင်းထုတ်တော့မတဲ့ခွေးစိုးရှိမှန်းသည်အဲကောင်ဆောင်ကောင်းကလည်းမလာတော့ဘူးတဲ့တော်နေခွေယူပြန်ကာကွယ်စေပါလိုက်ထိုးပေးနေရင်ငွေကမတက်တာဘူးလေမျက်နာပြည့်ရတောင်းပန်ရနဲ့ခွေတခုခွေစိုးခွေမိုက်ခွေလေခွေလွင့်ခွေဝဲစားခွေသားကတော့မရှိတာပဲကောင်းပါတယ်လို့အားလုံးသဘောပါကြပြီဆိုတော့ကပလင်နဲ့ခွေခွေနဲ့ပလင်အမြင်စုပ်ပဲ့ပုတ်ဧနန်းကြီးနတ်သက်စီနဲ့ဤရွှေထီးနဲ့ပခိုးတရေချိုးနဲ့မင်းအောင်လိုက်ဘယ်ပြည်သူမှတန်ကြီးမခံနိုင်လို့အပြိုင်ကန်ချတော့ခွေဘူးခမဖီနေတဲ့အစွဲပြန်ဖုံရမ်းနေတဲ့အမီလေးပြန်ကွေးလေဟောင်းတန်ကနေဂိန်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 ပြန်လုတ်နေရရှာကြပြီတမို့ Okay ပါရှင်ကြည့်ရှုနားဆင်ပြီးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျမတို့ရဲ့ Channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဗဟုသုတရဖွယ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် Like and Subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသေးရှင်